ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီတော့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့အမျိုးသမီးများအတွက်လင်ပညာပရိသတ်စဉ်ဖြစ်ပါတယ်။မိမကိုတန်ရှင်ရေးမိမကိုစေချောတန့်စင်ခြင်းအကြောင်းကိုတင်ဆက်ပေးသွားခြင်းပါတယ်။မိမကိုစေချောတန့်ကျင်ခြင်းအကြောင်းကိုတင်ဆက်ပေးခြင်းချိန်မှာကျွန်တော်တို့စီလံကြောင်းပိုးဝင်ခြင်းရဲ့ယောဂါလက္ခဏာများအကြောင်းကိုလည်းတင်ဆက်ပေးသွားခြင်းပါတယ်။စီလံကြောင်းပိုးဝင်ခြင်းရဲ့ယောဂါလက္ခဏာများအကြောင်းတင်ဆက်ပြီးမှဆိုလို့ရှိရင်မိမကိုတန့်စင်ခြင်းမိမကိုစေချောခြင်းအကြောင်းကိုစက်တိုက်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိကြည့်ရှုအားပေးကြဖို့မေတ္တာရပ်ခံခြင်းပါတယ်။စီလံကြောင်ပိုးဝင်ခြင်းရဲ့ယောဂါလက္ခဏာတွေကပါပဲ။တံမာမျက်စိနဲ့မမြင်နိုင်တဲ့ပိုးမွှားတွေဟာအကြောင်းအမျိုးမျိုးနဲ့စီလံကြောင်ကနေတဆင့်ဝင်ရောက်သွားတတ်ပါတယ်။ဒီလိုကောင်နေအစာပြုပြီးစီလံကြောင်ပိုးဝင်တာကိုခံစားရပါတယ်။စီလံကြောင်ကနေတဆင့်ဘက်တီးရီးယားနဲ့မှိုပိုးတွေဝင်ရောက်ကူးစက်တာကများပါတယ်။ဗိုင်းရပ်စ်ဝင်ရောက်ကူးစက်မှုကတော့ဖြစ်ခဲ့ပါတယ်။လေ့လာမှုတွေရတော့အမျိုးသမီးတွေရဲ့စီလံကြောင်ဟာအမျိုးသားတွေရဲ့စီလံကြောင်ထက်ပိုပြီးတိုတာကြောင့်စီလံကြောင်ပိုးဝင်ကူးစက်ခံရနိုင်ခြေကလေးစားပိုများနေပါတယ်။ဗိုင်းရပ်စ်ကစီလံကြောင်ထဲဝင်ရောက်ကူးစက်သွားတဲ့အခါကြောက်ကန့်တဲ့သရေရွက်ကိုဝင်ရောက်ကူးစက်တတ်ပါတယ်။ဒီဗိုင်းရပ်စ်တွေကစီးကနေတဆင့်စီးပိုပြွန်စီကိုရောက်သွားပြီးကိုယ်တွင်းအင်္ဂါတွေကိုပျက်စီးစေတာ၊လောက်ဆောင်မှုတွေကိုနှေးစေတာမျိုးဖြစ်စေနိုင်ပါတယ်။စီလံကြောင်ပိုးဝင်နေတာလားဆိုတာလေ့လာကြည့်ရအောင်။စီလံကြောင်ပိုးဝင်တာကတခါတလေမှာလက္ခဏာမပြတာမျိုးရှိနိုင်ပါတယ်။များသောအားဖြင့်ကတော့စီးသွားတဲ့အခါနာကျင်တာ၊စီးမကြခဏသွားကျင်နေတာ၊စီးသွားနေတာ၊စီးကျန်တယ်လို့ခံစားရတာ။စီးမထိနိုင်တာ၊စီးတဲ့သွေးပါတယ်၊စီးအယောင်ကရင့်နေတာ၊စီးကအယောင်ပုံမှန်မဟုတ်တာ၊စီးနံပြင်းတာအမျိုးသမီးတွေမှာတင်းပစုံထဲကနာတာမျိုးတွေခံစားရနိုင်ပါတယ်။တကယ်လို့စီလံကြောင်ပိုးဝင်တာကအယံပြင်းထန်မဲ့စီးပြုတ်ပြုံမှတွင်မှဖြစ်နေမယ်ဆိုရင်တော့ခါအောက်ပိုင်းကနာကျင်မယ်ချမ်းတုံမယ်အဖျားတက်မယ်မယီမသာဖြစ်မယ်မူးဝေမယ်စတာတွေခံစားရနိုင်ပါတယ်စီလံကြောင်ပိုးဝင်တာဘယ်လိုကုသမှုခံယူရမလဲစီလံကြောင်ပိုးဝင်တာကတကယ်လို့အပေါ်မှာပြောခဲ့တဲ့လက္ခဏာတွေကတစ်ခုလောက်ခံစားနေရမယ်ဆိုရင်ဆရာဝန်နဲ့ချက်ချင်းပြသဖို့လိုအပ်ပါမယ်ဆရာဝန်ကကျန်းမာရေးအခြေအနေကိုစစ်ဆေးပါလိမ့်မယ်စီးစစ်ကြည့်ရမှာဖြစ်ပါတယ်စီးနမူနာကိုတက်ခွဲခန်းကိုပို့ဆောင်စစ်ဆေးမှဖြစ်ပြီးထွက်လာတဲ့အဖြေပေါ်မူတည်ပြီးတော့ပြည်စည်းဝပိုးသက်စေတတ်ဖို့ဆရာဝန်ကညွှန်ကြားပါလိမ့်မယ်။ဆရာဝန်ညွှန်ကြားထားတဲ့အတိုင်းလိုက်နာမယ်ဆိုရင်အချိန်တိုတွင်းမှာတက်တာမှဖြစ်ပါလေ။ဒါဆိုရင်မကုသပဲထားမယ်ဆိုရင်ဟောမကုသပဲထားတဲ့အခါမှာတော့စီလံကြောင်ပိုးဝင်တာကစောစောတည်ပြီးစောစောကုသမယ်ဆိုရင်မြန်မြန်တက်တာမှဖြစ်တယ်လို့ကုသရတာလည်းလွယ်ကူပါတယ်။တကယ်လို့မှုပိုးဝင်ကုသတာကိုမကုသပဲထားမယ်ဆိုရင်ကြောက်ကထိခိုက်တာမျိုးဖြစ်စေနိုင်ပါတယ်။စီလံကြောင်ပိုးဝင်တာကအခက်မသိရင်အသက်အန္တရာယ်ပါထိခိုက်စေနိုင်ပါတယ်။ဘယ်လိုကာကွယ်ကြမလဲ။စီလံကြောင်ပိုးဝင်တာကိုအခုလိုနီလန်းလေးတွေနဲ့ကာကွယ်လို့ရပါတယ်။ရေများများတောက်ပါ၊တခိုးရေတန်ရှင်းရေဂူးဆိုင်ပါ၊ခြိသားအတွင်းခံဝတ်ပါ၊စီးအောင်မထားပါနဲ့။ရေရင်သုံးတဲ့အခါအရှိကနေအနောက်ကိုဆွဲယူတဲ့ပုံစံနဲ့တန်ဆင်ပါ။အနံပြင်းတဲ့ဆက်ပြာတွေနဲ့မဲမကိုကိုတန်ဆင်တာမျိုးမလုပ်ပါနဲ့။အတူနေပြီးတမ်းရေတစ်ခွက်တောက်လို့စီများများသွားပါ။အာဟာရပြည့်ဝအောင်စားပါ။အေးဝါအိတ်ကြပါကျေးဇူးတင်ပါတယ်လူတက်ပိုင်းမှာဆိုလို့ရှိရင်အမျိုးသမီးများအတွက်ပါပဲမိမကိုတန့်စင်ခြင်းမိမကိုစေချောတန့်စင်ခြင်းအကြောင်းကိုတင်ဆက်ပေးသွားခြင်းပါတယ်အမျိုးသမီးတွေဟာမိမကိုကထွက်တဲ့အနှံ့ဇိုးတွေနဲ့ဓမ္မတာလာပြီးနောက်ပိုင်းရာသီသွေးအကျွန်းအကြံတွေကိုဖယ်ရှားဖို့လိင်ကတဆင့်ကူးစက်တတ်တဲ့ယောဂါတွေကိုကာကွယ်ဖို့ကိုယ်ဝန်မရအောင်တားဆီးဖို့မိမကိုတန့်စင်စေရည်အမျိုးမျိုးကိုအသုံးပြုကြတာဖြစ်ပါတယ်ဒါပေမဲ့ကျန်းကျင်သူဆရာဝန်တွေရဲ့အဆိုအရဆိုလို့ရှိရင်မိမကိုတန့်စင်စေရအသုံးပြုခြင်းဟာစောစောကပြောခဲ့တဲ့ရည်ရွယ်ချက်တွေကိုဖြည့်ဆည်းပေးဖို့ထိရောက်တဲ့နည်းလမ်းမဟုတ်တဲ့အပြင်ယောဂပိုးကူးစက်နိုင်ခြင်းဂုဏ်ဆောင်စေနောက်ဆက်တွဲဆိုးကျိုးတွေနဲ့အခြားကျန်းမာရေးပြဿနာများစွာကိုဖြစ်ပွားနိုင်စေမြင့်တက်စေနိုင်တယ်လို့သိရပါတယ်။မိမကိုတန့်စင်စေကြောရည်ဆိုတာပါလေ။ပြင်းတဲ့စကားလုံးဖြစ်ပြီးတော့စေကြောသည်တို့မဟုတ်ဆိုဆွစေသည်လို့အဓိပ္ပာယ်ရပါတယ်။နောက်ချင်းဆိုတဲ့စကားလုံးဖြစ်ပါတယ်။ဆိုလိုတာကတော့ရေဓာတ်မှမဟုတ်အခြားအရေဓာတ်မျိုးမျိုးကိုအသုံးပြုပြီးမိမကိုအတွင်းထဲအထိစေကျော်တန့်စင်ခြင်းကိုဆိုလိုတာဖြစ်ပါတယ်။ပိုးသက်စေးနဲ့မွေးရနံပါတဲ့မိမကိုတန့်စင်စေးရည်တွေကိုဈေးဆိုင်တွေနဲ့စူပါမားကတ်တွေမှာ
အလွယ်တကူဝယ်ယူရရှိနိုင်ပါတယ်ဒီစည်းရည်တွေကိုပလင်ဒါမှမဟုတ်အိတ်ပုံစံနဲ့ရရှိနိုင်ပြီးထိတ်ဝမှာတက်ဆင်ထားတဲ့ပြုံငယ်ကတဆင့်မင်းမကိုတဲ့ဝင်အောင်ဖျန်းပြီးအသုံးပြုရတာဖြစ်ပါတယ်မင်းမကိုတန့်စင်စည်းရည်အသုံးပြုခြင်းရဲ့အကျိုးကျေးဇူးတွေကဘာလဲတကယ်တော့မင်းမကိုတန့်စင်စည်းရည်အသုံးပြုခြင်းကြောင့်ဘလို့ကောင်းကျိုးရလဒ်တွေရလာနိုင်တယ်ဆိုတာရှင်းရှင်းလင်းလင်းမသိရသေးပါဘူးကိုယ်မဆောင်ပြီးထလအတွင်းမင်းမကိုတန့်စင်စည်းရည်အသုံးပြုခြင်းဟာလာမစီပဲကလေးမွေးဖွားနိုင်ခြင်းကိုညှော့ချနိုင်စေတယ်လို့လိမ့်လာမှုတစ်ခုကဖော်ပြထားပေမဲ့ကိုဝန်ဆောင်နေစဉ်ကာလအတွင်းမိမကိုတန့်စင်စေရဲ့အသုံးပြုခြင်းကတော့လာမစီပဲကလေးမွေးဖွားခြင်းနဲ့ဆက်ဆက်မှုရှိကြောင်းတွေ့လာရပါတယ်မိမကိုတန့်စင်စေရဲ့အသုံးပြုခြင်းရဲ့ဆိုးကျိုးတွေကဘာတွေလဲရေပုံရအားဖြင့်ကြည့်မယ်ဆိုရင်မိမကိုတန့်စင်စေရဲ့အသုံးပြုခြင်းကြောင့်ရလာမဲ့ဆိုးကျိုးတွေကကောင်းကျိုးထက်ပိုများပါတယ်မိမကိုပိုးဝင်ခြင်းဘက်တီးရီးယားပိုမှကူးစက်ခံရခြင်းတန့်စင်ဆေးရည်အသုံးပြုခြင်းဟာမင်းမကိုအတွင်းရဲ့ပုံမှန် pH ပမာဏကိုပြောင်းလဲစေပြီးဘက်တီးရီးယားပိုးမွှားများရှင်သာပေါက်ဖွားဖို့ပိုမိုလွယ်ကူစေပါတယ်။တစ်ပတ်တစ်ချိန်မင်းမကိုတန့်စင်ဆေးရည်အသုံးပြုသူတွေဟာလုံးဝအသုံးမပြုသူတွေထက်ပိုးဝင်နိုင်ခြင်းငါးဆပိုများတယ်လို့လေ့လာမှုတချို့ကဆိုထားပါတယ်။မင်းမကိုပိုးဝင်ခြင်းဟာလမစီပဲကလေးမီးဖွားနိုင်ခြင်း၊တိမ်တရှုနေရာလွဲမနိုင်ခြင်းကိုလည်းမြင့်တက်စေပါတယ်။နောက်ကမမျိုးပွားအင်္ဂါများရောင်ရမ်းခြင်းမင်းမကိုတန့်စင်စေးရဲ့အသုံးပြုခြင်းကြောင့်တိမ်တာဥပြုံနဲ့တာဥအိမ်စားတဲ့မမျိုးဘွားအင်္ဂါတွေစီယောဂပိုးပြန့်နှံ့ပြီးနောက်ဆက်တွဲဆိုးကျိုးများဖြစ်လာစေနိုင်ပါတယ်။တန့်စင်စေးရဲ့အသုံးပြုတဲ့အလို့သမီးတွေမှာဒီပြဿနာဖြစ်နိုင်ခြေ 83% ခန့်တုံးပိုများပါတယ်။နောက်ထပ်တစ်ခါကိုဝန်ဆောင်နောက်ဆက်တွဲပြဿနာများတစ်ပတ်တစ်ချိန်မင်းမကိုတန့်စင်စေးရဲ့အသုံးပြုသူတွေဟာလုံးဝအသုံးမပြုသူတွေနဲ့ရှင်ရင်ကိုဝန်ရနိုင်ခြေနည်းသွားတတ်ပါတယ်။တန့်စင်စေးရဲ့အသုံးပြုခြင်းဟာနေရာလွဲမှာ 3D နိုင်ခြေတိမ်ပြမ 3D နိုင်ခြေကိုလည်း 86% ခိုင်နှုန်းအထိမြင့်တက်စေပါတယ်။တိမ်ကောင်းကင်စာမင်းမကိုတန့်စင်စေးရဲ့တပတ်တစ်ချိန်အသုံးပြုသူတွေဟာတိမ်ကောင်းကင်စာဖြစ်ဖို့အလားအလာပုံများပါတယ်။မင်းမကိုကိုစေကျော်တန့်စင်ဖို့အကောင်းဆုံးနည်းလမ်းကပါတယ်။မင်းမကိုဟာသူ့တဘာဝအလျောက်အချွဲတွေထုတ်လုပ်ပြီးဒွေတုပ်ရည်နဲ့မင်းမကိုကထွက်တဲ့အရည်တွေကိုတန့်စင်နိုင်စွာရှိပါတယ်။တန့်စင်တဲ့မင်းမကိုမှာလည်းတနည်းတာအပြင်ပြောင်းလဲနိုင်တဲ့အပျော်စားနှံတစ်ခုရှိတယ်ဆိုတာကိုတော့သတိပြုမိဖို့လိုအပ်ပါမယ်။ကိုယ်လည်းလှုပ်ရှားမှုပြုလုပ်ခြင်းကြောင့်လည်းမိမကိုကအနံ့ပြင်းပြင်းထွက်တတ်ပါလေ။တကယ်တော့တင့်မိမကိုကိုတန်ရှင်းကျမ်းမာနေစေဖို့မိမကိုအပြင်ဖက်ကိုရင်တွေအမွှေးနဲ့မပါတဲ့ဆက်ပြာတစ်မျိုးမျိုးအသုံးပြုပြီးတော့ဆေးကြောပေးုံနဲ့လုံလောက်ပါလေ။အနံ့ပါဝင်တဲ့အမျိုးသမီးနှဆင်သုံးပစ္စည်းပေါင်နာနဲ့ဖျန်းစည်းတွေဟာမိမကိုပိုးဝင်နိုင်ခြင်းကိုပိုများစေပါလေ။တည်ထားဖို့အရေးကြီးတာကတန့်စင်တဲ့မိမကိုမှလည်းတနေ့တာအတွင်းပြောင်းလဲနိုင်တဲ့အပျော်စားအနံ့တစ်ခုရှိတယ်ဆိုတာကိုသတိပြုဖို့လိုအပ်ပါမယ်။ကိုယ်လည်းလှုပ်ရှားမှုပြုလုပ်ခြင်းကြောင့်လည်းမိမကိုကအနံ့ပြင်းပြင်းထွက်တတ်ပါလေ။ရည်ရွယ်လေးနဲ့စီးခြင်းလုံလောက်ပါလေ။မိမကိုဟာတဘာဝအလျောက်တန့်စင်နိုင်စွာရှိတဲ့အတွက်တန့်စင်ဆေးရည်အသုံးပြုပြီးဆေးကြောဖို့လုံးဝမလိုအပ်ပါဘူး။နောက်ဆက်တွဲဆိုးကျိုးတွေကပိုများတတ်ပါလေ။မိမကိုတန့်စင်ဆေးရည်တွေဟာတိတ်ခန္ဓာကိုယ်မှာကောင်းကျိုးထက်ဆိုးကျိုးပိုဖြစ်စေနိုင်တာကိုသတိပြုတတ်ပါလေ။အားလုံးကိုကျေးဇူးတင်ပါတယ်။